ကျွန်တော်ဒီနေ့မှာတော့ငဖင်နဲ့ရွက်ရွက်ကိုချက်စားမယ်သူနဲ့တွဲစားဖို့အတွက်စူပုတ်ရွက်နဲ့ဘဲဥကြော်လေးပါချက်စားပါမယ်ကျက်သွန်ဖြူကိုဓာတ်ရိုက်ပြီးအခွန်ခွာမယ်ဂျင်းနည်းကိုခွန်ခွာမယ်ပြီးရင်တော့ဂျင်းနဲ့ကြက်သွန်ဖြူကိုနှုတ်နှုတ်ဆင်မယ်အခုငဖယ်လေးကိုရတာနေပြီမယ်နွမ်းမုတ်ထည့်မယ်ဟင်းခမ်းမုတ်ထည့်မယ်ငရုတ်ကောင်းထည့်မယ်စီနည်းနည်းထည့်မယ်ပြီးရင်တော့ငဖယ်ကိုရတာဝင်အောင်တေချာနေပေးရပါမယ်ရတာနေထားတဲ့ငဖယ်တွေကိုအနေတော်လေးတွေလုံးပြီးရွက်ဥရက်ထဲထုတ်ပါမယ်ကျက်သွန်နီကိုအနေတော်လှီးထားမယ်ကျက်သွန်ဖြူလေးတွေကိုဓာတ်ရိုက်ပြီးအခွန်ခွာထားမယ်ဂျင်းကိုအခွန်ခွာထားပါမယ်တ
တော်နီကြက်တုံပြူချင်းကိုကျိတ်ဆက်တဲ့ထည့်ကြိမ်မယ်ခရမ်းညင်နီးကိုပပလှိမယ်အဆက်ရတာအတွက်ငရုတ်သီးတောင်းတွေကိုတချမ်းချမ်းနာမယ်အိုးအပူပေးပြီးစီထည့်မယ်စီတက်ဖို့ကြိတ်ထားတဲ့ကြက်တုံကျူနီချင်းကိုထည့်မယ်နနွင်းမုတ်နည်းနည်းထည့်မယ်ငရုတ်နဲ့ထည့်မယ်အနံလေးမွေးလာရင်တော့ခရမ်းညင်သီးလေးတွေထည့်မယ်ငမ်းပြားရည်ထည့်မယ်ဟင်းခမ်းမုတ်ထည့်မယ်တကြားနည်းနည်းထည့်မယ်ရေလေးထည့်ပြီးအနှဲ့ရတဲ့အထိချက်ထားပေးပါမယ်ရလာရင်တော့ရဲအုပ်ရွက်နဲ့လုံထားတဲ့ငဖယ်လေးတွေထည့်မယ်ငရုတ်သီးစိမ်းလှီးထားတာထည့်မယ်ပြီးရင်တော့ရေလေးနည်းနည်းထည့်ပြီးနှက်ထားလိုက်ပါမယ်အခုဆိုရင်တော့ရတာရှိလာတဲ့ငဖယ်ရွက်ကိုရွက်ဟင်းရပါပြီခင်ဗျာဘဲဥစုဖို့ကြော်ချက်ဖို့အတွက်ဘဲဥလေးတွေကိုလက်မလက်ကြည့်ပြီးဖောက်ပါမယ်ဟင်းခမ်းမုတ်ထည့်မယ်ငရုတ်ကောင်းမုတ်ထည့်မယ်
ပြီးရင်စူးပုတ်ရွက်လေးတွေခြွေထည့်ပါမယ်စီယိုလိုအပ်သလောက်ထည့်ပြီးမယ်အခုဆိုရင်ဘဲဥစူးပုတ်ကြော်လေးရပါပြီ